ကိုက Facebook ကနေပြီးတော့ပတ်စံရှာခြင်းတယ်ဒါပေမဲ့ဘယ်လိုလုပ်ရမလဲမသိဘူးเนาะမြန်မာနိုင်ငံမှာကိုကနေတဲ့သူလည်းဖြစ်နေတယ် ineligible country လို့ခေါ်တာပေါ့เนาะ ineligible country ဆိုတာ Facebook ကနေပြီးတော့ဝင်ငွေရှာခွင့်မရှိတဲ့နိုင်ငံမှာနေထိုင်နေသူเนาะအဲ့လိုမျိုးလူဖြစ်နေတယ်ဒါဆိုရင်အဲ့ဒီအဆင့်တွေကိုကျွန်တော်တို့ဘယ်လိုကြော်ဖြတ်ရမလဲเนาะဘယ်လိုလှုပ်ဆောင်ရမလဲဒါတွေကိုဘယ်လိုကျွန်တော်တို့မြန်မာနိုင်ငံမှာနေပြီးတော့ဘယ်လိုကြော်ဖြတ်ရမလဲအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်လွန်ခဲ့တဲ့2နှစ်လောက်ခရေက2024လောက်ခရေကကျွန်တော်သင်တန်းဖွင့်ပေးထားတာရှိတယ် account primary location course လို့ခေါ်တယ်เนาะအဲ့ဒီ course မှာကျွန်တော်သင်တန်းသားတွေလည်းအများကြီးရှိပါတယ်เนาะဒီတခြားမြန်မာနိုင်ငံတွေမဟုတ်ဘဲနဲ့တခြားနိုင်ငံက ineligible country ဖြစ်နေတဲ့နိုင်ငံကသင်တန်းသားတွေလည်းအများကြီးရှိပါတယ်เนาะအဲ့ဒီသင်တန်းထဲမှာကျွန်တော်သင်တန်းသူသင်တန်းသားတွေဆိုလို့ရှိရင်တော့သိတယ်เนาะကျွန်တော်အချိန်မရွေးဘယ်လိုပဲလာမေးကျွန်တော်အဲ့ဒီဖြစ်နေတဲ့အခက်အခဲတွေကိုကျွန်တော်ပြောပြပေးတယ်ပြီးတော့အသုံးပြုရမယ့် VPN မျိုးစားတွေเนาะ VPN မျိုးစားတွေကျွန်တော်လမ်းညွှန်ပေးတယ်ဖြစ်နိုင်မယ်တတ်နိုင်တယ်ဆိုလို့ရှိရင်ကျွန်တော်လူစုပြီးတော့ official website ကနေပြီးတော့တွားပြီးတော့ဝယ်ပေးတာမျိုးတွေရှိတယ်တက်တာတာပေါ့ဈေးတက်တာတာပေါ့เนาะအဲ့လိုမျိုးတွေရှိတယ်ပြီးတော့ဒီကိုယ့်ရဲ့ဗီဒီယိုတွေပုံနေစာတွေပေါ့เนาะအဲ့ဒါမျိုးတွေကိုလူတွေစီကိုအများများရောက်ချင်တယ်ပြောရမယ်ဆိုလို့ရှိရင်စာနဲ့ပြောရမယ်ဆိုလို့ရှိရင်နားတိတ်နားမလဲမှာဆိုလို့เนาะ reach တို့ engagement တို့ minute view တို့ခေါ်တယ်ဒါ Facebook ရဲ့ monetization မှာလိုအပ်တဲ့အရာတွေเนาะအဲ့ဒီလိုမျိုးအတွက် group ငှားရမ်းတာ group ငှားပြီးတော့ကိုယ့်ရဲ့ post တွေကိုတွားပြီးတော့ share ပြီးတော့เนาะ share ပုံ share နီးเนาะအဲ့ဒါတွေကအစကျွန်တော်အသေးစိတ်အဲ့ဒီသင်တန်းလေးထဲမှာကျွန်တော်ထည့်ပေးထားတယ်စုစုလေးအဲ့ဒါ2024ထဲကကျွန်တော်ဖွင့်ပေးထားတာကြားလာနေပြီเนาะကျွန်တော်သင်တန်းသားတွေလည်းအများကြီးအမြောက်များရှိပါတယ်เนาะအဲ့တော့မိတ်ဆွေတို့ကတကယ်လို့စိတ်ဝင်စားရတယ်ဆိုလို့ရှိရင်အဲ့ဒီသင်တန်းလေးကိုလေ့လာလို့ရပါတယ်เนาะဒါကတော့ free တော့မဟုတ်ဘူးကျွန်တော် free ဖွင့်ပေးထားတာတော့မဟုတ်ဘူးပတ်စံတော့ပေးသွင်းရမယ်ဒါပေမဲ့ပတ်စံကအများကြီးမဟုတ်ဘူးကျွန်တော်3000 4000လောက်နဲ့ကျွန်တော်လုပ်ပေးထားတယ်เนาะ3000လေးမတက်နိုင်တဲ့သူဆိုလို့ရှိရင်3000လောက်နဲ့ကျွန်တော်ပေးမယ်တက်နိုင်တဲ့သူဆိုရင်တော့ကျွန်တော်4000တော့ပေးเนาะအဲ့ဒီသင်တန်းလေးကျွန်တော်ဖွင့်ပေးထားတာရှိတယ်လွန်ခဲ့တဲ့2နှစ်လောက်ခရေကเนาะအဲ့ဒါလေးကိုကျွန်တော်လာပြီးတော့ announce လုပ်ပေးတာပါတော်တော်များများအခက်အခဲဖြစ်နေတဲ့အပိုင်းလေးတွေကျွန်တော်တွေ့လို့ပါเนาะအားလုံးစင်ပြေကြပါစေခင်ဗျာ